ောက်ဆိုပေမဲ့လို့တင်းရင်လုံးသွားတဲ့ဒီလုံးမျိုးမဟုတ်ပါဘူးမမတီးခွက်သူ့နေရာနဲ့သူ့အထအသူနဲ့တီးခဲ့တဲ့တီးခွက်ပါဟုတ်ကဲ့ကြိုက်ထားတော့အဖိုးစိန်ပေတာကတော့ကြည်ရအောင်ဖိုးစိန်ပေတာပါကတော့မလဲလို့ပြီးဖိုးစိန်ပေတာကသူကလက်သမားဆိုတော့လက်နဲ့ပိန့်တက်ပေါ်မှာစကားပြောတယ်သူတီးတဲ့အလူတကာလူမှပိန့်တက်နေရာကိုရောက်တိုင်းရောက်တိုင်းဝမ်းသာပါတယ်လို့ဗဇတ်သမားမဟုတ်တော့လက်နဲ့ဘလို့ဝမ်းသာတယ်ဆိုတဲ့အကြောင်းပြောထားတယ်မှတ်တယ်ဒီလိုပြောထားပါတယ်ခင်ဗျမှတ်ထားမယ်နော်ဟိုမတူတော့ပါဘူးမတူဘူးတော့ဟုတ်ကဲ့ကျွန်တော်တီးနေတဲ့ထဲမှာအင်ဒရီရတယ်နော်စူတဲ့ညီတဲ့ကရိယာမှန်သမျှဘာမှမပါဘူးဟိုဘက်ကစီရိုကြီးတွေပါလားမပါဘူးလကွင်းကြီးတွေပါသလားမပါဘူးပမကြီးပါသလားမပါဘူးမောင်းကြီးပါသလားမပါဘူးပေါင်ထားတယ်ပေါင်ဟာဒီကပဲဟာဒီထလာပြောတယ်ဘယ်လိုလုပ်ပေါင်မောင်းကြီးပေါင်နေဆိုင်မတ်မောင်းလေးတွေပေါင်မောင်းလေးပဲရောင်းပြပါမောင်ကြီးပေါင်ရတော့ကိုဘက်ကလာတော့နှလုံးနဲ့ယုံလို့တော့ပေါင်ရတာပေါ့ဗျာ။ဒါလည်းမရှက်ပါဘူးပြောတယ်လေးတင်းမြင်းလို့ကျွန်တော်ပြောတယ်ဒီမြေပုံပွဲလာငားတဲ့ချိန်မှာကျွန်တော်လုံးဝဖြတ်ပစ်လိုက်တယ်။အဲ့ချိန်မှာဖြတ်ပစ်လိုက်တယ်။ကျွန်တော်မရှက်ဘူးမှုသားလည်းမလိမ့်ကျွန်တော်ပိတ်တံပေါ်လည်းမလိမ့်တတ်ဘူးဘူးမှမလိမ့်တတ်ဘူးကိုကိုလည်းမလိမ့်တတ်ဘူး။ကိုဘက်ကလာမှာကျွန်တော်မိုက်နေတာမိုက်နေတာဘယ်တော့ထိမိုက်တယ်လဲလို့မေး။ဆိုင်းငါတင်တဲ့စကိုးပိတ်တစည်းကျွန်တော်အိမ်စည်းတဲ့ဟာရီယာတစည်းကိုကိုတီးယာမတူတစည်းฟีดาเล่ดิว้าป้องเยก้าอยู่มั้ยไม่ป้องเยก้าท้าได้มั้ยย่อบัดตะเตียไอ้เหล่ากองเนี่ยหอดๆ3ตีลงท้าให้ไอ้ห่านี่ปูตะไถงวยโบป๊อกตาตรงมา2100ยงเนี่ยแกตั่วตาจี้ไล่တော့บะหลอกโทโรโซดไอ้ถ้าတော့วันตาเสียตีกั่วมายินจี้ดิด่าโหပြောจินหอดๆหอดๆหอดๆพี่เนาะยังยังกะไม่ป้าไม่ป้าไม่ป้าเปลี่ยนนี่เปลี่ยนหอดစင်ပြီးတာအပူအေးအတွက်အမြန်အနှေးခွဲခဲ့တယ်ဒုတိယအပိုက်ကြတော့ဒီဝမ်းသာစရာမှန်သိအောင်ဘယ်လိုလာလဲမှတ်တယ်ဘယ်လိုပါလိ
azo de go chu kung ong di pi dai no ဟုတ်လက်နဲ့ပြောသွားတာလက်နဲ့ပြောတဲ့ပုံမှာတော့ကဥညုံစိမ့်နေဥပွားကြီးတို့ကအော်တာဟုတ်ကဲ့ဟုတ်ပြီနော်ဟုတ်ကိုဝင်းချစ်ခမရဒါဆိုင်ရဲ့အရာလားအရာသာပါတပိုင်းနဲ့တပိုင်မထက်ဘူးလို့ဟုတ်ကဲ့တပိုင်းနဲ့တပိုင်အဖိုးစင်ပြီးတာကလည်းမာခဲ့တယ်ဟေးငါတီးပြတဲ့အတိုင်းတီးကြစမ်းငါတီးနေတာအပူအေးအဆင်းရှင်အတက်ရှိတယ်အတက်ရှင်ရင်အဆင်းရှိတယ်အနေရှင်ရင်မြင့်ရှိတယ်အပူ
ဘက်ကကျိဆက်ဆက်နဲ့နားတယ်မိတာဖာမူရတဲ့ရောက်ကူမိဘာတွေပြောနော်ငါမိရလို့တော့အဖိုးသိမိတာကြောင့်ပြောနော်ဟောဟုတ်ပါဘိုင်းနာဆိုတော့ဘိုင်းနာဆိုတော့ငါခေါ်ဩကနန်းနေကျင်တဲ့ဒီညပြောတာကျွန်တော်99ခွက်ရှိပြီနော်ဒါကိုနေမပေါက်ဘူးမလားကျန်တဲ့တစ်ခွက်ကထွက်သွားတယ်အေးသားပြီးတော့သားပြီအဲ့တော့ကဲဝိုင်းချင်းခင်ဗျာတပိုင်းနဲ့တပိုင်းမထက်တာအရသာဟန်ကိုပြောပြတာဟုတ်ကဲ့တတိယပိုင်းကျဘယ်လိုလဲမတ်တယ်ဘယ်လိုပျော့ပျော့ဘိန်ဘတ
ကရိယာမောင်းဆိုမောင်းကွက်ဆိုပြီးရှိတော့ပြီးတာအခုခေအဲ့လိုလေကျွန်တော်ဟိုအကျင့်ဆိုးထဲမှာကျွန်တော်မောင်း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 လာဆိုဘူးနဲ့အခုရှောက်လောက်တာကြတယ်ဟိုမောင်းကွက်တွေခြံလို့ခြံရှိတော့ထားခဲ့တာသူတို့မသိဟုတ်ကဲ့ကျွန်တော်ဆိုရင်ပြောခြင်းဆိုခြင်းညကျွန်တော်ကလည်းငယ်နေပါလေခင်ဗျာကျွန်တော်ဆိုကဲ့ရဲမဲဆိုတဲ့ဟာတွေကြီးပဲပြောခြင်းဆိုခြင်းသူတို့အမြင်ကိ
ကရိယာမောင်းကိုပေးတယ်မောင်းကရိယာမောင်းကိုပေးတယ်ဒါဘယ်လိုမှတ်တယ်ပုံမှန်တမတ်ပုံမှန်ပုံမှန်တမတ်ဆိုရှေ့ခေတ်ကကျွန်တော်တို့ဒီလိုဆိုင်းတောင်ရဲလို့ရှိတာမို့အစုအဆက်နဲ့ခွဲရတာဟုတ်မင်းကပုံမှန်စုယူမင်းကတမတ်စုယူမင်းကငါမတ်စုယူ แม่งามมาสุอยู่แม่งามูสุสุมูสุมาสุเขตซะจ้ะทีบักก็ป้าไม่จองเสียอ่ะปุ๋มมันปุ๋มมันตะลุงบ่แม่นไม่ตะลุงปุ๋มมันตะมะซะรอปุ๋มมันละเพ่ยะตะคั่วก็ตะมะอ๋อปุ๋มมันสุเลยสุอ่ะเราอสุแท้มาตะ3ถั่วเลยสุรุษิงไอ้อสุอ่ะ10 ทั้งหมดเลยสิปုံมันตะติ้งอ่ะตะติ้งอ่ะอ๋อโอเคตะมัดสุโอเคปาวตั๊วตั๊วตะซุบ่เนาะปုံมันสุขอล่ะบ่อันน่ะอูมาไอ้ปုံมันแท้ดิบักก็ปาไม่ได้ตีได้เสียตะมัดปูบาเด้อะนี่ยะล่ะบ่เยอะล่ะโอเคครับบ่มีเนาะอกลงป้องได้มั้ยซุดีย่ะล่ะครับเนี่ยฮะวันดาเดียวเปียววันดาเดียว โอเคอโพสิ่งไปดาวกระดกไปเนาะแม่มาทีตะคาจ้ะเรากูวันชิขะมียกูพูดน่ะคุณน่ะจนเราเปิ้ลได้ม้องนินตีกั่วสรว่าจนเราไปอู้เมียเราอยู่เงินๆอ่ะอโพชิดองเงินเนี่ยมาตีเกได้ม้องกั่วคลีเปียตีเนี่ยอะตริยะตั้วลูกบลูตีถ่านได้ป่ะม้องกั่วกูดีหลูไปดาฮะชิตีลงเมียเนาะม้องเนี่ยไปดาชิเดตุดุริยะดุริยะอกงโลพอทะล่ะบลูบ่ได้ตีโลเปีย ပြီးရတာဒါမောင်းနဲ့ပြီးတာเนาะ
ไอ้หลูเว้ยมองหน้าหมูเว้ยเนี่ยนอกจากชาดุริยาเนี่ยปีแก่ดีลงเลยสิเลยจ้ะเป็นเนี่ยมัดเด้อจนดีป่ะมั้ยเนาะ ခင်လို့ဆိုရင်တော့အဲ့လက်ခွင့်နဲ့ပတ်မှန်တဲ့တော်လိုက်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 တော်ပြပြပြပို့ချင်ဒီလိုပဲချကြအောင်ကျွန်တော်တို့မမွေးခင်ကဒီလုံးနေပါဟုတ်ကဲ့ဗျာဟောဒီပိဿနားနဲ့ကိုင်းညီမဲ့ထဲလို့ကျွန်တော်ဒီပြနေတာပါဟုတ်ကဲ့ကျွန်တော်ပြောခဲ့ပြီးသားပဲကြားမှုပြီးသားကောင်းပြီးသားတစ်ချင်းနေကျွန်တော်ဒီပြနေတာပါဟုတ်ပါရဲ့နော်ခုနအာယာမကျွန်တော်ကိုယ်တိုင်ထွင်
and DJ. She don't want DJ, you don't DJ, you're going to come here. A poem about we are, you don't need it. Thank you.